မင်္ဂလာပါဒီနေ့လဲ2 season 2 season 2 season ဆိုတော့အာဒီရက်ထဲမှာပေါ့နော်အချို့ကြောက်လဲသတင်းတွေအဲနည်းနည်းတိုးတိုးတိတ်တိတ်ဖြစ်လာတော့ပေါ့နော်ဒီအောင်စရာစစ်ကြောင်းနဲ့ပတ်သက်ပြီးတော့ဘုံကနည်းနည်းသိကျင်လာကြသိကျင်လာကြဒီဒေါနတောင်ချင်မှာဖြစ်နေတဲ့အောင်စရာစစ်ကြောင်းရဲ့အခြေအနေကဘယ်လိုရှိပြီလဲအဲပြီးတော့ကြတော့တိုက်ပွဲတွေဖြစ်တယ်ဆိုတော့သိကြတယ်ဒါပေမဲ့အဲဘယ်ဘက်ကအခြေအနေကဘယ်လိုဖြစ်သွားပြီအဲဟိုဘက်ကဘာတွေပြင်ဆင်လာတယ်ဘယ်လိုတွေလုပ်နေတယ်ဆိုတဲ့ဟာမျိုးတွေမသိကြဘူးပေါ့နော်မသိကြတော့အဲ့အနေနဲ့ပတ်သက်လို့အဲကျောင်းလေလိုက်ပြီးတော့စုံစမ်းတာမျိုးတွေရှိတယ်ရှိတော့ချိုးအဖွဲ့တွေဆိုရင်ပြန်လာမှဖြစ်နိုင်ဘူးတော့ကိုစီကိုပြန်လာမှဖြစ်နိုင်ဘူးဒါတကယ်လည်းအခြေကြီးချင်းဖြစ်နေတာဖြစ်တဲ့အတွက်သူတို့တွေစုံနေကြတယ်နေ့စဉ်နီပါလောက်တောက်လျှောက်ဖြစ်နေကြတယ်ဖြစ်နေကြတော့အဲဟိုဘက်ကတော့တေချာတယ်လို့သူတို့ဒီနီလန်တိုင်းသူတို့တိုးလို့မလွယ်တော့ဘူးမလွယ်တော့ဒီဘက်ကအဖွဲ့တွေကတော့ဒါနေဗီဂန်တက်တွေပါတုံးပြီးတော့ပြင်းမှာဆိုတော့အဲတော်တော်လေးသူတို့အတွက်ဒါအောင်မြင်ဖို့ရခိုင်လို့နေသွားပြီပေါ့နော်တက်လာဖို့နေသွားပြီဒါပေမဲ့အဲသူတို့ကလည်းဒီတိုင်းတော့နေမှာမဟုတ်ဘူးပေါ့ဒီတိုင်းတော့နေမှာမဟုတ်ဆိုတာနီလန်မျိုးစုံထပ်သုံးလိမ့်မယ်ပေါ့နော်အဲကြတော့အဲ့ထဲမှာသူတို့လှုပ်လာနိုင်ရည်ရှိတဲ့နီလန်တွေဘာတွေဖြစ်နိုင်မလဲဆိုတာဘုံဘုံမေးချင်လှုပ်လာနိုင်ရည်ရှိတဲ့နီလန်တွေတဲ့ခဏပေါ့ပရမကသူတို့စတက်လာတဲ့ရည်ရွယ်ချက်ပေါ့စတက်လာရည်ရွယ်ချက်ကသူတို့ကမြဝတီကိုအပြေးကပြန်လဲထိန်းချုပ်နိုင်ရန်ထိန်းချုပ်နိုင်ရန်ပေါ့ဒါပေမဲ့ဈားထဲမှာတင်ငန်းကြီးတော်ရှိနေသေးတယ်ဟုတ်တယ်ဒီငန်းကြီးတော်သူကတရင်သုံးရင်းနဲ့ဝါကတို့ PDF တွေဟုတ်တယ်အဲ့ထဲမှာတော့လာလှူရှာအကောင်ဆုံးမတွေ့တော့လေးပြက်ပေါ်မှာဟိုဟာအဝေတန်းလမ်းလည်းမရှိလို့ဆိုပြီးတော့မှဟောပိုင်လုံးတက်ဖြုံနေကောပိုင်လုံးခေါ်မှာဘာခေါ်မလဲတော့ဒီလေးရင်နဲ့ပတ်သက်လို့ကိုရဲတိတ်မနှီးဆက်ဘူးလေနှီးဆက်တော့ဒီလိုမျိုးအထိဈားထဲမှာတင်ငန်းကြီးတော်ရင်တခုရှိသေးတယ်ဟုတ်အဲ့တော့သူတို့ကဟိုပေါ့ဒီစတက်လာပြီးတော့မှသူတို့စားပြီးထိုးလာတာမော်လမြိုင်းနေစားထိုးလာတာဟုတ်တယ်ထိုးလာရင်သူတို့ဘယ်ထိပဲရောက်လဲဆိုကွန်ကရစ်အလုံးစုံပဲပေါ့ကွန်ကရစ်ထိပဲရောက်တယ်အဲ့တော့ပြည်သူကအဲ့ဒီအချိန်မှာဝုန်းဝုန်းနဲ့အရန်ဖြစ်သွားတာကဘာလဲဆိုမြဝတီကိုမသိမ်းလို့ဆိုတော့ဟုတ်တယ်အဲစိတ်ကအရန်ဒီချိန်นี่တချို့တွေကတနှုံနှုံခံစားနေတယ်သူကမြဝတီကိုဘာလို့အဲ့မှာတကယ်တမ်းမြဝတီကိုသိမ်းလိုက်ကြီးမြဝတီကိုထိန်းထားမယ်လူနဲ့ဟိုကအောင်စရာကိုတော့ပစ်ရမယ်လူနဲ့ခွဲဖို့အတွက်ကကိုရီးယားအဲ့တော့အခုရောမြဝတီကဘာဖြစ်နေလို့လဲမြဝတီကတကယ်တဲ့အဲ့မြဝတီကြောင့်ပြောကျွန်တော်လည်းနည်းနည်းဟိုဟာတော့ဖြစ်လာတယ်အဲမြဝတီကတကယ်ပြောရင်စစ်တပ်ကအခုပြန်ကိုမရသေးဘူးမရသေးဘူးမရသေးဘူးကျွန်တော်တော့စူးစမ်းသေးတာစစ်တပ်ကပြန်မရသေးဆိုတာအခုမြဝတီမှာဘယ်အင်အားရရှိရသူတို့သိတာပဲအဲအဲ့တော့အဲ့အင်အားတွေရှိရတာနဲ့မြဝတီကိုဘာလို့ဒီစစ်ကြောင်းလွတ်တာလဲအဲသူတို့ဒီဟာကိုထိန်းချုပ်ဖို့စူးစမ်းနေတာသူတို့ထိန်းချုပ်မှုလွတ်နေတာမြဝတီကိုသူတို့မပိုင်သေးဘူးမပိုင်သေးလို့အဲ့ကြောင့်ရှိလာတဲ့အဖွဲ့ကိုလည်းသူတို့မယုံကြည်ဘူးအဲအဲ့ကြောင့်မလို့ဒီနေရာထိကိုစစ်ကြောင်းလွှတ်ဖို့အတွက်ကိုသူတို့ပြင်ဆင်တာဟုတ်တယ်အဲ့ဟာပေါ်မှာဘာမှခံစားနေဘာမှခံစားမနေအဲ့တော့သူတို့ကအဲ့ဒီရွယ်ချက်နဲ့ဒီမြဝတီကိုသူတို့ပြန်ပြီးတော့မှသူတို့အပြေအဝထိန်းချုပ်ဖို့အပြေအဝထိန်းချုပ်ဖို့ဆိုတဲ့ဇာတ်ထဲမှာပါဝါရီဘာလို့ဆိုတော့အခုသူတို့မြဝတီကသူတို့နေမြင်မဟုတ်ဘူးဟုတ်မဟုတ်ဘူးဘာလို့ဆိုတော့ကြံတဲ့လူတွေထိန်းချုပ်တတ်တာဟုတ်တယ်အဲ့တော့ကြံတဲ့လူထိန်းချုပ်ထားတဲ့ဟာကိုလည်းအရင်စိတ်ထဲမှာအရင်မခံစားနိုင်ဘူးဒါကိုရီးယားဒါအဆုံးထိမပြောသေးအဆုံးထိမပြောသေးဘူးပေါ့နော်အဲကိုရီးတချိန်ချိန်မှာကိုရီးယားမိဖက်ဖြစ်နေဖြစ်လာနိုင်တယ်ပေါ့နော်ဒါမျိုးတွေကဒါတော့တော့အရင်မွက်တော့ပြောပြပေးတာပေါ့အဲ့လိုမျိုးပေါ့အဲ့ဒီရွေးချက်နဲ့လာတဲ့အောင်စရာကြီးကဘာလဲဆိုတော့ तू ကပြီးရင်ကိုကဲတာကစိုးဝင်းကိုတိုင်ဟုတ်စိုးဝင်းကိုတိုင်ကိုကဲပြီးတော့မှ तू ကဒီဟာဝါဖြစ်တာလာတော့ဒီကွန်ကရစ်တော့သူတို့ကွန်ကရစ်မြို့တော့ပြန်ပြီးတော့ရသွားတယ်ပေါ့နော်ကွန်ကရစ်မျိုးရပြီးတော့မှကွန်ကရစ်ကနေဒီဘက်ကိုလုံးဝကိုယ်ကိုထပ်ပြီးတော့မတက်နိုင်ဘူးပေါ့မတက်နိုင်တဲ့ခါကျတော့ तू ကအဲ့မှာပါလာတဲ့အင်အားတွေဟိုဟာတွေကိုကြည့်မယ်ဆိုလို့ရှိရင် तू ကကြီးပါတယ်ကြီးတဲ့ခြေလင်တက်ပါတယ်ပြီးလို့ရှိရင်တင့်တန်ချက်ကလေယုံတက်တွေပါတယ်လေယုံတက်တွေမျိုးစုံပါတယ်ဟုတ်တယ်နော်ပြီးလို့ရှိရင် drone ဆိုလည်းသူတို့တီးတဲ့ဖွဲ့ထားတဲ့တပ်ဖွဲ့ကိုယ်တိုင်ပါတယ်ပြီးလို့ရှိရင်လေချောင်းကနေလေသူတို့ fighter jet တွေဒါမတုံးနိုင်ဒီဟိုဘောဝိုင်းတွင်းနဲ့အဲနေ့စဉ်ညီပါအဲသူကကျဲပြီးတော့မှဟုတ်တယ်ခြိတက်လာအဲဘလို့မှမရဘူးလန်တော့တို့ပြန်ပြီးတော့လန်သွားတယ်လန်သွားတဲ့ခါကျတော့အခုနောက်ဆုံးကြားတဲ့သတင်းအရာကတော့တို့တစ်ခေါက်ကလိုင်းပေါ်မှာလည်းဒါပြည်သူလဲပြည်သူလူလဲဟိုဖြစ်ပါတယ်တချို့တွေတိပါတယ်ဘုံမှုကြော်စောရဲ့
ဆိုတော့ UAV ဟိုလုံးနေဆိုတော့ပုံမှုကျော်တော့ရဲကသူကတချုပ်ကြီး तू သူ့ရဲ့တမိုင်းကလည်းဒီလိုမျိုး तू ကအနော်ထာ၈ကဟုတ်အနော်ထာ၈ကိုကအနော်ထာ၉ဟုတ်ပြီအနော်ထာ၉ဒီကောင်ပုံနဲ့ဟိုဂေးလိုဘာလိုလိုလေးအဲ့လိုပုံနဲ့ဟိုဒီကောင်နဲ့နွတ်တဲ့နွတ်တဲ့လေးအဲဘိုးဒီ question မှာဒီကောင်ဒူးတက်ခွဲမှုဒူးတက်ခွဲမှုတက်ဆက်လာမသိဖြစ်တယ်ပြီးလို့ရှိရင်တက်ခွဲမှုဖြစ်တယ်ပြီးရင်တက်ရေးလာမသိဘူးအဲဘူလုံးတရေးလမ်းဒီတစ်ခါဖြစ်သေးတယ်အဲအပွိုင်းမန်တောက်လျှောက်ပေါ့စာတော့တော်တယ်စာတော်ရဲ့အထဲမှာတော့ပါတယ်အပြင်အဲ့လိုပျော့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 ပေါ့ပျော့ပျော့နူးနူးညံ့ညံ့ပျော့ပျော့ပေါ့အဲ့လိုမျိုးနေတယ်နွတ်တဲ့နွတ်တဲ့ဒီကောင်ငါဟိုပေါ့ဒီတင်းနှင်းဆင်းပြီးွားတဲ့အချိန်မှာတို့စစ်ဖို့ဆက်ပြတဲ့အချိန်မှာဒီကောင်ရုရှားရုရှားသွားရတယ်ပေါ့ရုရှားဟိုမှာဒီကောင်ရုရှားမှာတောက်လျှောက်ဒီကောင်ကြိုးစားတာကြိုးစားတဲ့ခါကျတော့ရုရှားမှာ PhD PhD ရရုရှားမှာ PhD ရပြီးတော့မှဒီကောင်ကဒီဟိုမြန်မာပြည်ကိုပြန်လာတဲ့အချိန်မှာကိုရိုပက်စင်နေပါလေဘယ်သူမှဘုံမဖြစ်သေးဘူးဟုတ်ဟုတ်ဘယ်သူမှဘုံမဖြစ်သေးတဲ့အချိန်မှာဒီကောင်ကမြန်မာပြည်ကိုပြန်လာတဲ့အချိန်မှာဒီမြန်မာပြည်ကိုစိုက်တဲ့ဒီလေရင်ငွေးမှာပဲဒီကောင်ကိုတခါရဲ့ဘုံမှုပွင့်တင်ပေးတယ်အာအဲကောင်ကကြော်တော်ရဲ့အဲ့လိုမျိုးပေါ့နော်အဲပြီးလို့ရှိရင်မင်းအွန်လိုင်းရဲ့လူယုံတယောက်ဖြစ်တယ်ဗောနော်မာကန်အဲအဲအဲနီးပညာနဲ့ပတ်သက်လို့ဒီကောင်ကကျွမ်းတယ်ဗောဟုတ်ကျွမ်းတယ်အဲ့ဒီပညာရည်နဲ့ပတ်သက်လို့ဒီကောင်တော်တော်စုံစုံစီလေ့လာပြီးဟိုတစ်ခေါက်ကတော့ကိုတို့ပြောပါသေးတယ် तू อ่ะ तू ကွန်မွန်မော်နီဆိုရယ်ပို့စ်တင်လို့ရှင်ဟိုခေါခေါခေါလာဤကိုတိုင် तू อ่ะဝင်ပြီးတော့ဝင်ပြီးတော့ကွန်မန့်ရေးတာဗောတရားမော်နီဘာတားရေးအဲဒီပေါ့ဘူးလားအဲမော်နီဘာတားရေးဆိုတော့ဟုတ်ဟိုကွန်မန့်ရေးတယ်အဲကွန်မန့်ဝင်ရေးရတယ်ရင်းနေတယ်ဗောသူတို့ချင်းကအဲ့လိုမျိုးတားမိတွေလို့ပုံစံမျိုးဟွာဖြစ်ကြတာပေါ့ဒီကောင်ကအခုလက်ရှိဒီ main online ရဲ့အိမ်ထဲမှာအိမ်ကိုဟိုဝင်လို့ထွက်လို့ရတဲ့ဒါမရှိဒါမရှိတကားမရှိဒါမရှိဝင်လို့ထွက်လို့ရတဲ့ဟိုကန့်သက်ထားတဲ့လူ14 5ယောက်ထဲမှာဒီကောင်ပါတာပေါ့ချင်းချက်ပေးထားတယ်ချင်းချက်ပေးထားတယ်အဲ့တော့ဒီကောင်ကအခုလက်ရှိဘာလုပ်နေလဲဆိုတော့အခု UAV တက်ဖွဲ့ဆိုပြီးတော့မှထပ်ပြီးတော့မှဟိုဖွဲ့နေတယ်ဖွဲ့စည်းပုံအစ်စ်ဆွဲပြီးတော့မှဖွဲ့နေတယ်သူတင်နာကတော့တင်တဲ့အခြေခံတင်နာကတော့ဒီတမတစ်အင်းနိုင်ဘက်မှာတင်တယ်လို့ကြားရတယ်အဲ့တော့လှုပ်ရှင်နေဆိုရင်အဲ့ကိုသွားပြီးတော့ဆော်ကြပါသွားဆော်လို့ရအောင်ပေါ့တရားတမတစ်အင်းနိုင်ဘက်မှာ तू ကတင်တယ်လို့ကြားရတယ်ပြီးလို့ရှိရင်ဒီကောင်က तू ကအဲ့ဒီတက်ဖွဲ့တွေတင်တဲ့ပြည့်ပြည့်စုံပြီဆိုတာနဲ့ तू ကဒီဘက်ကိုလှုပ်ဖို့စီစဉ်လာတယ်ဟုတ်အဲ့ဒီအောင်စရာကြီးတိုးလို့မရတဲ့ဟာကိုရောင်းတိုးဖို့ရောင်းတိုးဆိုတာဘယ်လိုတိုးမလဲဆိုတော့ तू ကဒီအပေါ်ကနေ तू UAV တက်ဖွဲ့နဲ့အရင်ဆုံးသူတို့ရှေ့အဓိကတော့လမ်းရှင်းပြီးသွားမှာပေါ့ဟိုသူတို့ညီမချင်းကမြောင်းရီရောင်းရပြီညီလေးကဟုတ်ဟုတ်လမ်းကဟိုတော်လိုင်းအင်အားစုကိုနှိမ်နေနိုင်ရင်မနှိမ်နေနိုင်ရင်မရွယ်ဘူးဟုတ်လောက်တာကသူတို့အိုက်ပုံနဲ့လှုပ်လိုက်မယ် तू ကဒီလမ်းသွားမယ်ဒီလိုင်းတက်တဲ့ရှေ့မှာအရင်ကြိုပြီးတော့မှ draw ဘုံနေချပါမယ်ချောက်ရပြီးတော့တောက်လျှောက်ထိုးမယ်အဲအောက်ကနေလမ်းလျှောက်ပြီးတော့ light တက်မယ်ပေါ့ဆိုတဲ့ဟာပြီးလို့ရှိရင်တို့မြောက်လို့ရောက်ပြီဆိုလို့ရှိရင်အငါတို့မြောက်ရှိတက်လာနိုင်တယ်လမ်းမှာပဲကောင်းမှငါတို့မတားဆီးနိုင်ဘူးဆိုတော့ပုံစံမျိုးထိလုံးမယ်လို့တော့မြင်တယ်အဲတော့ဒီဟောပေါ့ဒီကောင်ကအဲ့လိုမျိုးသားအောက်ခြေကလူတွေပေါ့နော်အခုအရာရှိငယ်တွေပေါ့တပွင့်နှစ်ပွင့်သုံးပွင့်တွေကိုဒီကောင်ကလက်ဆင့်ခံပညာသင်ကြားပေးနေဒီ UAV နဲ့ပတ်သက်ပြီးတော့မှဒါပေမဲ့ဒီကောင်ကအေးစေးနေပြီးတော့မင်းအွန်လိုင်းရုံးမှာဟုတ်ဟုတ်ဘီယာတော့လိုက်ခေါ်ရတဲ့လုပ်နေဟုတ်ကျော်တော့ရဲ့စစ်တခါမှမတိုက်ဘူးဟုတ်ဟုတ်အဲ့တော့ကျော်တော့ရဲ့စစ်တခါမှမတိုက်ဘူးအဲ့စင်မတိုက်ဘူးတဲ့ကောင်ကိုကဲပြီးတော့မှတင် जा ပြီးတော့မှလှုပ်လိုက်တဲ့ UAV ကကောင်တွေကအဲ့ဒီကောင်ရဲ့ဟိုဟာကိုအမိန်ကိုယုံကြည်ပြီးတော့အလုပ်လုပ်မယ်ဆိုရင်တော့လာခက်လာလာခက်လာရမှာပေါ့လမ်းကျုပ်လေးတစ်ချောင်းကွေးပွားတော့တရားအဲ့လိုပဲပြောရမှာပေါ့နော်ဒီကောင်တွေဒီလောက်ထိကိုဟွာဖြစ်နေတယ်ပေါ့လက်ရှိတော့ပြင်ဆင်နေတယ်ဒါပေမဲ့ဒါလည်းဟိုပြောရမယ်ဆိုလို့ရှိရင်အောင်တရားကြီးကဘာဖြစ်လာလဲအောင်တရားကတော့အိမ်မက်လိုပဲကိုကတော့ထင်းတယ်သူတို့တက်ကတော့အိမ်မက်ပဲပေါ့နော်ဘလုံးကဖြစ်လာနိုင်နေရတော့အကြောင်းတရားတော့မရှိဘူးပေါ့အဲကိုရီးယားဒီသူတို့ကအဲ့လိုမျိုးသူတို့တက်မဲ့လမ်းကိုရှေ့ကနေဟို draw ဘုံချပြီးတော့မှတက်မဲ့ဆိုရင်ရောကိုလူတွေကရှေ့တက်တွေကပြိမှာမို့လားဟုတ်လားဘေးရနန်တွေကပြိမယ်ပြီးလို့ရှိရင်တို့နာနေတဲ့နေရာတွေမိုင်းထောင်တာတို့ဘာတို့ကိုရီးယားလှုပ်ဖို့အတွက်က
ခွင်းလန်းနေအများကြီးရှိရလေအဲ့တော့အောင်စီယာကြီးကတော့သူတို့တော့အိမ်မက်တစ်ခုလိုပဲဖြစ်နေမှာပေါ့နော်ပေါင်နေကွာအောင်ပါပေါ့အောင်စီယာအောင်စီယာပေါင်နေကွာအော်ခေါ်ကြည့်ပါဦးလို့ပါတော့တရားခေါ်ကြည့်ပါအခုကိုပဲအဲ့ဘက်ကနေဆိုရင်ဒါကိုကျွန်တော်ဒီရက်ထက်မှဆိုရင်ကျွန်တော်စီစဉ်နေထပ်ပြီးတော့လုံးမှာပေါ့နော်အဲဆိုတာအဲ့အောင်စီယာစစ်ကြောင်းကနေပြီးတော့ပဲဒီဘက်ကိုဘကူပြောင်းလာတဲ့သူတွေပြီးရင်နှစ်ထပ်ကွက်နနချအញ្ញံခံတဲ့သူတွေအလင်းဝင်လာတဲ့သူတွေရှိလာနေပြီပေါ့နော်မဟုတ်တော့အဲ့ဒါကဟိုဝါဒုဘုံမှုကျုပ်6ယောက်ဟုတ်ဟုတ်ဘုံမှုကျုပ်6ယောက်ဖမ်းခံရတဲ့လောက်ကိုင်းထဲမှာလေဒီကောင်တွေကပါတယ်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 အဲ့ဒီကောင်လည်းလက်နှက်ချအញ្ញံခံခဲ့ပြီဟုတ်အဲ့ဒီကောင်ကြီးအဲ့မှာတက်မ99ကဘုံမှုကျုပ်ဇော်မျိုးဝင်းဆိုတာပါတယ်ဟုတ်အလုပ်တင်24ရက်ဟုတ်သူအိုက်တက်မမူကိုတော့အရေးယူလိုက်တယ်ဟုတ်ယူယူကနောက်တက်မမူအသစ်ခန့်ပြီးတော့မှကိုတို့ဒီအစီအစဉ်မှာပဲတစ်ခါပြောခဲ့တယ်ဟုတ်တယ်ဒီမော်လမြိုင်ကိုလွတ်တယ်အဲဟိုကနေ Y8 နဲ့လား Y8 နဲ့ Y8 နဲ့ကို Y8 နဲ့တို့ဟဲဟိုကနေဟဲဟိုကနေမော်လမြိုင်ကိုလွတ်တယ်ပေါ့နော်လွတ်ယူကမော်လမြိုင်ရောက်တဲ့ထဲမှာအိုက်ကောင်နေအိုက်ဒီမြောက်ပိုင်း3ဝက်စီမှာလက်နဲ့ချခဲ့တဲ့ကောင်နေပါတယ်ပါတယ်ပါပြီးတော့ဒီဘက်ကိုရောက်တော့တစ်ခါထပ်ပြီးတော့မှว่าผิดดิเราပြောခဲ့တဲ့အတိုင်းပဲအဲ့ဒါလေဟိုဘက်မှာတော့လက်နဲ့ချဦးတာဒီဘက်မှာလည်းချမှာပဲဆိုပြီးတော့ဒီကမချတော့ဘူးဒီကတခါလည်းမချတော့ဘူးဟောသုံးလက်ထမ်းပြီးပြေးလာတခါလည်းပြီးပြေးလာတာလက်နဲ့မချခဲ့ဘူးလက်နဲ့မှယူလာခဲ့ပြီသုံးလက်ထမ်းပြီးပြေးလာတဲ့ကောင်လည်းတို့ဒီ season မှာဟုတ်တယ်အဲဖိတ်ဖိတ်ခေါ်ပြီးတော့ဒါမှမဟုတ်လို့ရှင်လည်းတို့တော့တွေ့ပြီးတော့မှတွေ့ပြီးတော့ဒီကောင်မယ်အဲဆက်စီစီအောင်မယ်ပေါ့နော်အားရစရာတွေပေါ့အားရစရာတွေဒီကောင်နေဘလောက်ထိပြင်ဆင်ပြင်ဆင်ဒီဘက်မှာဘလို့ချင်းနေတွေရှိတယ်ဆိုတော့ဟောသိအောင်လို့ထပ်ပြီးတော့ကျွန်တော်စီစဉ်ကောင်နေထပ်လုပ်မယ်ပေါ့နော်အဲပြီးတော့ဒါဘုံပြောတဲ့အတိုင်းဆိုရင်ဒါဘုံကြော်စောရဲပေါ့နော်အဲသူကတော့အဓိကဒီနိပညာတွေ UAV နဲ့ပတ်သက်ပြီးတော့လက်ကလောမှာလုပ်နေတယ်ပြီးတော့လက်ကလောချင်းနေမှာလည်း UAV ကကျွန်တော်တို့အတားစီတစ်ခုတော့ဖြစ်လာနေတယ်ပေါ့နော်အဲ့တော့ကျွန်တော်ကနိပညာပိုင်းဆိုင်ရာမှာကျွန်တော်နည်းနည်းတော့ချွတ်တွက်လို့တော့မရဘူးပေါ့နော်ဒီလူကခုနလိုစစ်မတက်ရရင်ပြီးတော့အားနဲ့ငါတသားရနေရအောင်ဒီနိပညာကကျုပ်ကျေကဲစူးစမ်းမယ်ဆိုပြီးတော့လှုပ်လာခဲ့တဲ့သူအဲ့လိုမျိုးဆိုတော့သူပြင်မဲ့မဲ့အလုပ်လုပ်မယ်ဆိုတာဒီလိုမျိုးဟာမျိုးနဲ့ပဲသူကတက်အောင်လုပ်မယ်ဆိုရွေးချင်တဲ့လှုပ်တာပြီးတော့သူကလည်းစွမ်းကုန်စူးစမ်းလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဘက်ကအဖွဲ့တွေကလည်းဒီဟာကိုဒါဖြည့်ရှင်းနိုင်မယ်နီးလန်းရတော့ဒေချာပေါက်ရှိကိုရှိမယ်ပြီးတော့ကြတော့ဒီခုနလိုသူပြောတဲ့ဟာကိုယုံပြီးတော့ညာခုနလိုလွယ်သလားခက်သလားလာလို့တဲ့ကောင်တွေလည်းရှိလိမ့်မယ်ပေါ့နော်ရှိကောင်းရှိမယ်ဒါမဲ့လည်းလွယ်ကူခြင်းတော့မဟုတ်ဘူးအဲတခုရှိရာကျွန်တော်ဒီဘက်ကအဖွဲ့တွေကလည်းအဲကျွန်တော်အလင့်အငိုက်ပေါ့နော်အလင့်အငိုက်ကျွန်တော်ကအကုန်လုံးအခုချိန်မှဆိုတွက်ထားတယ်မိုးရစီရောက်ပြီဆိုငါတို့ဖွဲ့တွေတာပြီဒါမျိုးတော့တွက်ထားတယ်ပေါ့နော်အဲကျွန်တော်တစ်ဖက်ကလည်းအဲ့ဒါမျိုးဒေချာပေါက်စဉ်းစားထားမှာပေါ့နော်ဒါကျွန်တော်တို့မသိလိုက်ပဲနဲ့ဒါသတိမထားမိမဲ့အရာတွေဖြစ်မှာဆိုလို့ပေါ့နော်အဲကျွန်တော်ကျွန်တော်ပေါ့ပေါ့လေးတွေးလိုက်တဲ့အခါဟိုဘက်ကဒါကိုအခွင့်အရေးယူသွားတာမျိုးတွေကျွန်တော်မဖြစ်စေချင်ဘူးပေါ့နော်နောက်တစ်ခါကသူကအဲစစ်တပ်ရဲ့ဒါလုံရုံလုံစင်ထဲမှာသူကဒီကတိုးလို့မရဘူးဆိုရင်သူကဝိုင်းဘက်ပိတ်ဆိုတဲ့နီးကိုတုံးတယ်ပေါ့နော်ဝိုင်းဘက်ပိတ်ဆိုတဲ့နီးကိုတုံးတယ်ဆိုတော့ဒီဘက်မှာဒီလိုတိုးလို့မရအောင်ဆိုရင်တစ်ဖက်ကနေဘယ်လိုလှည့်ပြီးပိတ်ဆို့မလဲဘယ်လိုလှည့်ပြီးတော့ဒီဘက်ကိုပြန်ချိန်မုံမလဲဆိုတော့နီလန်းမျိုးကိုတွင်းတွင်းကျယ်ကျယ်တုံးတာဆိုတော့အဲဥစ္စာတွေကိုလည်းသတိတော့ထားသင့်တယ်ပေါ့နော်အဲပြီးတော့ကျတော့ကျွန်တော်တို့အဲတီချာတာကတော့ဒီကောင်နေနေပြီးမကြွမ်းဘူးကျွန်တော်ဘက်ကနေမိကန်တက်သေးတာတုံးလာပြီဆိုရင်ဒီကောင်နေဒီထပ်ပို့ပြီးအချိန်နေဆိုးဖို့ပဲရှိတယ်ပေါ့နော်အဲတော့ကျတော့ကျွန်တော်တီးရသလောက်ဟာရည်လည်းအခုဆိုရင်ဒါပြောပြပေးတဲ့အတွက်ဘုံဘုံလည်းကျေးဇူးတင်တယ်ပြီးတော့ခုနလိုပေါ်ပေးတဲ့အတွက်လည်းကျေးဇူးတင်တယ်အဲချစ်လို့ပေါ့သူတို့ကတို့ဘိုင်းနဲ့ဆက်ကလေးဆိုတော့ drone က drone ကိုတွင်းနေကြဆက်တုံးနေတာကတို့တော်လိုင်းကြီးတက်ဖွဲ့ရဟုတ်တယ်ဟုတ်တယ်တွင်းနေကြရဆက်တုံးနေတာအဲ့တွင်းနေကြဆက်တုံးနေတဲ့အချိန်မှာသူတို့မှာဒီဟိုဘိုးအစေးဝါတို့ဒီတုံးနှက်ခွေအဲတိုက်ပွဲမှာတော့ထုတ်ပြထားတယ်ဒါဘာကြီးလဲကွာဆိုမဲကြီးဟုတ်ဟုတ်ဟုတ်တခြားဟုတ်အဲအဲ့ကောင်က drone gun ပေါ့နော်ဒီကောင် drone gun အဲ့တော့ဒီတော်လိုင်းတက်ဖွဲ့က drone ဆက်တုံးတဲ့အချိန်မှာဆက်ကဆက် drone gun တုံးတယ်drone gun နဲ့ဆွဲချတယ်ဆွဲချပြီးတော့မှသူဒီဟိုကနဲ့ဟို controller နဲ့ဒီဟိုကနဲ့ပေါ့ဒီ drone နဲ့ဟိုအဆက်ပြတ်သွားအောင်လို့သူက drone gun နဲ့ဆွဲချလိုက်ဆွဲချတဲ့အခါကျတော့ကိုရီးယား online တက်ဖွဲ့ကဘာထပ်ပြီးစဉ်းစားတယ်အဲ့ drone gun ကိုလွတ်အောင်ဘယ်လိုလုပ်မလဲဒီလမ်းကရှိလားသူကထပ်ပြီးတော့မှတက်ပြင်းတယ်သူတို့အဆက်ပြင်းမလိုက်သူတို့အတွေးခေါ်တယ်ထပ်ပြင်းတယ်အဲ့ချိန်မှာဆက်ကဆက်ဘာထပ်တော့လဲဂျမ်းပါဂျမာထပ်တော့လာတော့ drone gun မို့တော့ပဲဂျမာထပ်လို့လာဂျမာကြီးတုံးလိုက်တော့ဇီးဝေကန်ထပ်ဝင်သွားအဲအဲ့တော့အဲ့ဒီဂျမာကိုတော်လိုင်းတက်ဖို့ရဘလို့လောက်ရမလဲဆိုတော့ထပ်မြင်ပြီစင်အဲ့တော့တယောက်နဲ့တယောက်ကမင်းဓာလောက်လာရင်မင်းနဲ့ငါမြင်အောင်ဘလို့လောက်ရမလဲမင်းကငါတောင်းအောင်ဘလို့လောက်ရမလဲဆိုတော့အမြဲတမ်းတွေးခေါ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကစကားစဒီလိုလောက်လာမယ်ဆိုလို့ရှိရင်စကားစတဲ့တောင်းငါတို့ကဘလို့လောက်ရမလဲဘလို့တွေးရမလဲဆိုတဲ့ဟာလေးကိုလ
လုံးစေခြင်းနဲ့ရည်ရွယ်ချက်နဲ့ဒီဟောပြောတယ်လို့ပြောချင်တာဗောနော်အဲ့တော့ဟိုသူတို့ကလည်းတမျိုးတည်းမှာဆိုဆရာကြီးလားဘာဖြစ်လားညာဖြစ်လားဟောဒီကငွေဘူးငွေဘူးပဲအဲ့တော့ဒီအောင်တရားနဲ့ပတ်သက်ပြီးတော့ဒီလောက်ဗောနော်တည်ထားတဲ့အကြောင်းအရာလေးတွေပြီးလို့ရှိရင်သူကအင်အားကိုလည်းသူတို့အရှိတောက်တော့အလုံးရင်းတော့ပြင်ဆင်ပြီးတော့ခြိတဲ့ဖို့တော့ရှိရဲဒါပေမဲ့ရှေ့ကဘာမှကြိုပြေးမလာဘဲနဲ့တော့သူတို့မြေပြင်တက်မပါဘဲနဲ့ဘလို့မှဆင်မပြေနဲ့မြေပြင်တက်ကလည်းဒီခုအချိန်ဒီမှာသူတို့ထင်သလောက်သုံးနိုင်မယ့်အချိန်ဒီလုံးဝမရှိဘူးမရှိဘူးအဲ့တော့ line ပေါ်မှာ၄လုံးကြွားတာတွေပါရတော့သူတို့တော့၄လုံးကြွားတယ်လေတပုံရိုက်ပြီးတော့ဘယ်ရောက်နေပြီလဲဆိုတာသိတယ်တော့လေအဲ့ဒါနောက်ဆုံးပုံဖြစ်သွားတယ်အဲ့တော့ကျွန်တော်ဒါကျောင်းဒါအောင်စရာစစ်ကျောင်းနဲ့ပတ်သက်ပြီးတော့ဗောနော်ဒီရက်ထဲမှာအဲချို့ဒါကျောင်းတော်လန်ပြည်သူတွေကသိကျင်နေကြတဲ့ဟာတွေပြီးရင်ငြိမ်နေတော့ဘာဖြစ်လို့လဲဘာလို့လဲဆိုပြီးသိကျင်နေကြငြိမ်နေတာမျိုးတော့မဟုတ်ဘူးဆိုလည်းတပ်ဖွဲ့တွေဘက်ကလည်းလှုပ်ရှားမှုတွေရှိတယ်အများတန်းစူးစမ်းနေကြတယ်စစ်တပ်ဘက်ကလည်းလှုပ်လာနေကြရှိတဲ့ဟာတွေကိုကျွန်တော်အခုဆိုတာဘုံလဲပြောပြပြီးသွားပြီဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့လုံးချာရှိတဲ့ဟာကိုဆက်လုပ်မယ်အဲကျွန်တော်တို့ဒီကောင်းနေအခုအိမ်မက်ကြီးကိုကျွန်တော်ရိုက်ချိုးဖြက်စီးပြနိုင်တဲ့အထိဗောနော်ကျွန်တော်တက်နိုင်တဲ့နေရာတွေကနေဝိုင်းကူမယ်ပြီးရင်ဒီဥစ္စာကိုပဲအာရုံဆိုင်ပြီးတော့ကျွန်တော်စူးစမ်းမယ်ဆိုရင်ကျွန်တော်လိုချင်တဲ့အောင်မြင်မှုကရဖို့ရမယ်ဆိုတာလေးကိုဒီနေရာနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်